Hello Minglawa, today general the sprite naပတ်ပြီးတော့ gain လေးတစ်ခုပေါ့နော်တနက်ပြတဲ့ gain လေးကိုဖန်တီးပြမယ်ပေါ့နော်ကလေးတွေအတွက်အဲ့တော့တနက်ပြတဲ့ gain လေးကိုဖန်တီးဖို့အတွက်ဆိုတနက်လိုမယ်ပေါ့နော်ပြီးရင်ကြည်စံလိုမယ် bullet ဆိုရကြည်စံ bullet ဆိုရကြည်စံရဲ့ရန်သူပေါ့နော်ပြည့်မယ်ရန်သူလိုမယ်အဲ့သုံးခုဆိုတာ sprite သုံးခုလိုမယ်character တကယ် main ဇာတ်ကောင်သုံးခုလိုမယ်ပေါ့နော်ကြည်စံရဲ့တနက်ရဲ့ရန်သူရဲ့လိုမယ်ဟုတ်ပြီအဲ့တော့ကြည်စံတဲ့တနက်ရဲ့ရန်သူရဲ့ကျွန်တော်ဥစွာဆွဲမယ်ပေါ့နော်အဲ့တော့ကျွန်တော် sprite လေးကိုဖွင့်လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ကြည်စံရဲ့တနက်ရဲ့ရန်သူရဲ့ဆွဲမယ်ပေါ့အဲ့တော့ကျွန်တော်ရန်သူရဲ့ကြည်စံရဲ့တနက်ရဲ့ဆွဲမယ်ဆိုတော့ကျွန်တော်ပုံတိုက်ရိုက်ထည့်လိုက်လို့လည်းရတယ်ပေါ့နော် upload လုပ်လို့လည်းရတယ်တစ်ခုခုစီကနေပြီးတော့ဟုတ်ပြီနော်အဲ့တော့ကျွန်တော်ကတော့ paint ဆွဲမယ်ပေါ့နော်ကိုယ်တိုင်ဆွဲမှာဖြစ်တဲ့အတွက်ရွေးချင်တယ်ဆိုရင်ဒီတည်းရွေးမှာပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကိုယူလိုက်မယ်ပေါ့ဆွဲမယ်အဲ့တော့ဆွဲမယ်ဆိုတော့ဒီမှာဆွဲမယ် costume နဲ့တရားလေးကိုလာပြတယ်အဲ့တော့ကျွန်တော် UU လေးပဲဆွဲပါမယ်တော့တင်ကားပုံစံလေးဆွဲမယ်ပေါ့နော်အဲ့တော့ကျွန်တော်4000လေးဒီမှာတရားလေးကိုယူလိုက်တယ်ယူလိုက်ပြီးဒါလေးဆွဲတယ်ဆွဲလိုက်ပြီးကျွန်တော် outline ကိုမပါချင်ဘူးပေါ့အဲ့တော့ outline မပါရင်ဒါလေးကို click လိုက်တယ် left click လေးနဲ့ပြီးတော့ဒီအနီချောင်းလေးကိုရွေးလိုက်တယ်ပေါ့နော်ဒါဆိုရင် outline မပါတော့ဆိုတော့ outline အမဲရောင်ကြီးပါနေတယ်အဲ့လိုပဲကျွန်တော်နောက်ထပ်ဆွဲမယ်ဆိုတော့ဒီလေးပေါ့နော်ထပ်ဆွဲပြီးတော့ကျွန်တော်ဒီကိုတော့ဆက်လိုက်မယ်နော်အဲ့တော့ကျွန်တော်ဆက်လက်ပေးဖို့လိုတယ်ပေါ့နော်ဆက်လက်ပေးဖို့လိုရင်ဒါလေးကိုယူမယ်ပေါ့နော် select ဆိုတာလေးကိုယူပြီးတော့ကျွန်တော်ဒါလေးကို left click လေး click လာပြီးတော့ကျွန်တော် right left arrow လေးနဲ့တွားပြီးတော့ attach လုပ်လိုက်မယ်ထိလိုက်မယ် okay ရပြီကျွန်တော်ဒီလောက်ဆိုရင်ကျွန်တော်ရဲ့ sprite ကျင်းနေပြီပေါ့နော်အဲ့တော့ကျွန်တော်နည်းနည်းလေးတူလိုက်ပေါ့နော်အလိုပဲဒီကောင်ကိုနည်းနည်းလေးအထက်ကိုသွင်းလိုက်မယ်ဟုတ်ပြီနော် okay ကျွန်တော်ဒီလောက်ဆိုရင်ကျင်းနေပြီဒါဆိုရင်ကျွန်တော်ဒါကို bullet လို့ကျွန်တော်sorry ကန်လို့ကျွန်တော်ပေးလိုက်မယ်ကန်တနက်เนาะ G1 ကန်ဟုတ်ပြီကျွန်တော်နောက်ထပ်ဇာတ်ကောင်တစ်ခုဖြစ်တဲ့ကျွန်တော်ရန်သူကိုဆွဲမယ်ပေါ့เนาะရန်သူကတော့ကျွန်တော်ရိုးရိုးလေးပါပဲရန်သူဒါလေးဆွဲလိုက်မယ်เนาะအဲ့တော့ရန်သူမြန်းသိအောင်လို့ကျွန်တော်အယောင်လေးပြောင်းမယ်ပေါ့เนาะအယောင်လေးကိုကျွန်တော်အနီရောင်လေးပြောင်းလိုက်မယ်ရန်သူပေါ့เนาะရန်သူမြန်းသိအောင်ရန်သူကအလုံးကြီးဖြစ်နေโอเคအဲ့ဒါကျွန်တော်တို့နည်းနည်းလေးပြင်လို့ရတာပေါ့เนาะရန်သူဘာညာပုံစံလေးဖြစ်သွားအောင်ထူပါအောင်နော်ဆော်လာအတိုင်းလေးပဲဒီလိုလေးကလာရေးအဲ့တော့ကျွန်တော်ဒါလေးကိုရန်သူပေါ့နော်ရန်သူဆိုတော့ကျွန်တော်ရန်သူလို့ပဲကျွန်တော်နာမည်ပေးလိုက်ပါမယ်ရှုပ်ပါတယ်အဲ့လိုမျိုးပေါ့နော် enemy လို့ကျွန်တော်ပေးလိုက်ဟုတ်ပြီကြည်စံလေးဆွဲမယ်ပေါ့နော်ကျွန်တော်ကြည်စံလေးဆွဲမယ်ဒီ surprise ကနေဒါလေးကိုယူမယ်ကြည်စံလေးထပ်ဆွဲမယ်ကြည်စံတော့ရိုးလေးပါပဲကျွန်တော်ကြည်စံဒါမျိုးလေးပေါ့နော်ကြည်စံလေးမြန်တိအောင်လို့ကြည်စံအယောင်တစ်ခုလေးကျွန်တော်ထည့်လိုက်ပါတော့နော်အဲ့တော့အပြာဘက်ကထွက်လာဆိုတော့ဒါအပြာဟုတ်ပြီနော်ဒါကြည်စံလေးကိုကျွန်တော်ဆွဲလိုက်တာဒါလေးကကျွန်တော်ရဲ့ဒီကောင်ကကြည်စံအဲ့တော့ကြည်စံမြန်တိအောင်ကျွန်တော်နာမည်ပေးလိုက်မယ် bullet လို့နာမည်ပေးလိုက် bullet sorry အဲ့ဒါလုံးကြံရဲ့ LED ဆိုတော့တကောင် bullet ပေါ့နော်ဆိုတော့ကြည်စံအဲ့တော့ကျွန်တော်လောက်ရမယ့်အလုပ်ကဘာလဲဆိုတော့ဒီ surprise ဒီကန်ကကျွန်တော်ရှောက်သွားနေမယ်ဆိုတော့ကျွန်တော်အဲ့ကိုရေးမယ်ပေါ့အဲ့တော့ဆိုတော့ကန်ကိုရေးဖို့အတွက်ကန် sprite လေးကိုကျွန်တော် select ပြီးရင်ကျွန်တော်တို့ကဒီ green flag လေးနှိပ်မှာစမယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ကျွန်တော် event ဆိုတာ clip မလားဘာလို့မလားဆိုတော့ဖြစ်ဖြစ် event တစ်ခုနဲ့ထိကြတာတော့ one eye ဒီကောင်ကိုကျွန်တော် sorry ဒီလိုရေးလို့ရတယ်ပေါ့နော် one eye click ဒီကောင်ကို click လိုက်ပြီဆိုတာနဲ့ကျွန်တော်ဘာလုပ်မှာလဲဆိုတော့ if လို့ရေးမယ်ပေါ့ if တကယ်၍အဲ့တော့ if ကိုတခုတည်းရေးအဲ့ if ကအမြဲတမ်းမှန်ဖို့နဲ့ကျွန်တော် forever ခေါ်သုံးမယ်အမြဲတမ်းမှန်ဖို့အတွက် control လို့ရတယ်ဒါ control လို့ရတယ်ပေါ့နော် control လို့ရ forever အဲ့ဒီ if ကအမြဲတမ်းမှန်မယ် forever ပြန်ခေါ်သုံးမယ် if တကယ်၍ကျွန်တော်က right arrow key ကိုနှိပ်ခဲ့လေဆိုတော့ if နဲ့တွဲသုံးမှာ
ကောင်ကကျွန်တော် right arrow key ကိုနှိပ်ခဲ့လိုက်ရင်ဆိုတော့ sensor ဘာ sensor လောက်ဘာဟို sensor လောက်ပါလဲဆိုတော့ right arrow key တနည်းအားဖြင့် key press ကို sensor လောက်ပါအဲ့တော့ sensing block တွေကကျွန်တော် key press တွားယူလိုက်တယ်အဲ့တော့ key press ကနှစ်ခုရှိရပေါ့နော်ကျွန်တော်တို့ event block တွေမှာလည်းဒီမှာ key space တစ်ခုခုကို space နှိပ်ခဲ့နှိပ်တော့အခါပေါ့ဒါကကျတော့နှိပ်လိုက်လှည့်ရင်းဆိုတဲ့အဓိပ္ပာယ်ပေါ့နော်အဓိပ္ပာယ်အတူတူပါအဓိပ္ပာယ်ကတော့ဟိုဘယ်လိုတော့နည်းနည်းလေးကွဲချားပေမယ်ပေါ့နော်ကွာချားပေမယ်ကျွန်တော်တို့အသုံးပုံသုံးနည်းလေးပဲကွာတာပါ target ကတော့အတူတူပဲရောက်တာတော့အတူတူပဲပေါ့နော်ကျွန်တော်တို့ဒီမှာ forever နဲ့ if ထည့်ပြီးတော့ဒီကောင်ကိုနှိပ်လေ space မဟုတ်ဘူးကျွန်တော်လုပ်ချင်တာပါလဲ right arrow ကိုနှိပ်လေညာဘက်ကိုနှိပ်ရင်ကျွန်တော်ညာဘက်ကိုရွှေ့ချင်တာအဲ့တော့ move လုပ်မယ်ပေါ့နော် move ညာဘက်ကိုနှိပ် move မလုပ်ဘူးညာဘက်ကိုနှိပ်ညာဘက်ကို degree tan ဒီလုပ်မယ်ညာဘက်ကိုလှည့်မယ် tan ဆိုတာလှည့်တာပေါ့နော်ဒီထက်အတိုင်းလေးပဲ tan ဆိုကျွန်တော်10 degree လောက်ပဲလှည့်မယ်ဒါကလှည့်တော့မှာဆိုလို့ဟုတ်ပြီအဲ့ဒါညာဘက်ကိုနှိပ်ရင်လှည့်တယ်လို့ပဲကျွန်တော်ဘယ်ဘက်ကိုနှိပ်ရင်ဆိုတော့ဒီသူ့ရဲ့ if နဲ့ level 2ပေါ့နော် level 2ဒီထဲမှာရေးရင်သူက if ထဲကနောက်ထပ် if တက် if နော်ဒီ if နဲ့ level 2ရေးမယ်သူကအားလုံးက level 2ပဲညာဘက် key နဲ့ဘယ်ဘက် key ဆိုတော့ left arrow ကိုနှိပ်ရင်ကျွန်တော်မလုပ်မှာလဲဆိုတော့ဒီကတော့ဒီဟာလေးကိုမသုံးတော့ဘူးပေါ့နော်ဒီဘက်ကကောင်လေးကိုသုံးမယ်ဘယ်ဘက်ကိုလှည့်မယ်ပေါ့နော်ဘယ်ဘက်ကိုလှည့်မယ်10 degree လှည့်မယ်ဟုတ်ပြီနော်အဲ့လိုပဲကျွန်တော်နောက်တစ်ခုမလုပ်မှာလဲဆိုတော့ကျွန်တော် up arrow key ကိုနှိပ်ရင်ဆိုရော level 2ဒီမှာ if တွေ level 2ဟုတ်ပြီနော်ပုံစံ level 2တော့ဒီအထဲတွေကိုသွားထည့်တာမဟုတ်ဘူးဒီလိုထည့်တာမဟုတ်ဒါဆိုရင် if ဒီ if ရဲ့အတွင်းထဲမှာဒီ if ပေါ့နော်ဆိုတော့အဲ့လိုမျိုး condition ရဲ့ဒါဆိုရင် nested if လို့ခေါ်တာပေါ့နော်ဒါတော့ level 2ရဲ့ if ပေါ့နော်အဲ့တော့ level 2ရဲ့ if ကိုကျွန်တော်ချလိုက်ပြီးတော့ဗာလဲ right up arrow key ကိုနှိပ်အပေါ်များလေးကိုနှိပ်ရင်ကျွန်တော်ရှေ့ကိုဆက်သွားမယ် move ဟုတ်ပြီနော် move 10 step ကိုသွားမယ်အဲ့တော့ကျွန်တော်ဒါလေးကိုလုပ်ပြမယ်အခုကျွန်တော် click လိုက်ပြီးရင်ကျွန်တော်ဒီမှာ right arrow နှိပ်တော့ဒီလိုလှည့်တယ်ဟုတ်ပြီအဲ့တော့ဒီလှည့်တဲ့ပုံမှာမူတည်ပြီးတော့ကျွန်တော်ကဒီဟိုလှည့်တဲ့ zone ပေါ့နော် zone လေးကကျွန်တော်တို့ကလှည့်တဲ့ zone ကိုကျွန်တော်တို့ကဒီရဲ့ center ပေါ့နော်ဒီမှာကျွန်တော်တို့ရဲ့ဒီ center လေးမှာထားရင်ပိုလှတယ်ပေါ့နော်ဒီအပြောက်လေးအမဲပြောက် center လေးနဲ့အဲ့ဒါဆိုရင်လှည့်တာတွေကပိုလှတယ်ပေါ့နော်တကယ်လို့ဒီနေရာမှာသွားထားတယ်ဆိုရင်လှည့်တာဒီနေရာကို center ယူပြီးလှည့်တာဖြစ်နေတယ်အဲ့တော့ center မှာဘဟုဒီအမဲပြောက်လေးကိုဒီကိုယ့်ရဲ့လှည့်ခြင်းတဲ့ဘဟုပေါ့နော်ဘဟုလေးနဲ့ထားရဆိုရင်ဒီလိုလေးလှည့်မယ်ပေါ့နော်ဒီဟာလေးကတော့ချိန်ကြည့်ဖို့ပါအဲ့တော့ကျွန်တော်ရှေ့ကိုသွားတယ်နောက်ကိုမသွားသေးဘူး okay နောက်ကိုသွားလို့ရတယ်နောက်ကိုသွားတဲ့ဟာကိုကျွန်တော်လုပ်မယ် duplicate လုပ်တဲ့ left click နဲ့ sorry ပြန်ပြောပြပါမယ်အဲ့တော့ duplicate လုပ်တာဒီပေါ်မှာ mouse pointer လေးတင် right click နှိပ်တယ်ပြီးရင် duplicate ဆိုတာလေးကိုနှိပ်လိုက်တယ်ပြီးဒီအောက်မှာ level 2ချလိုက်တယ်ဒီစကားကျတော့ up arrow မဟုတ်ဘူး down arrow နှိပ်ရင်ကျွန်တော်ပြောင်းနောက်ပြန်ဆုတ်တာဆိုတော့ -10 ဆိုပြီးတော့ကျွန်တော်ရေးလိုက်မယ်အဲ့တော့ကျွန်တော်ဒါလေးကို stop လုပ်ပြီးတော့ကျွန်တော်လုပ်ပြမယ်ဟုတ်ပြီဟုတ်ပြီနော်အဲ့တော့ကျွန်တော်ဒါဆိုရင်နောက်ပြန်လှည့်တာ okay ဒီခြေလေးရပြီအဲ့တော့ green flag ကိုနှိပ်မှကျွန်တော်ဒီလုပ်ကိုလုပ်မယ်အဲ့တော့ဒါကျွန်တော် weapon နဲ့ပတ်သက်ဒီ gun နဲ့ပတ်သက်ပြီးကျွန်တော် gun ရွေးတဲ့အပိုင်းကိုကျွန်တော်လုပ်ပြီးသွားတယ်နောက်တစ်ပိုင်းကကျတော့ကျွန်တော်ဘာလုပ်မှာလဲဆိုတော့ space တစ်ချက်ကိုနှိပ်လိုက်ပြီဆိုရင် space တစ်ချက်ကိုနှိပ်လိုက်ပြီဆိုရင်ကျွန်တော်ကဘာလုပ်မှာလဲဆိုတော့ကြည်စံထွက်ချင်တာအဲ့တော့ကျွန်တော်ဒီ gun ထဲမှာပဲကျွန်တော်ရေးခဲ့လို့ရတယ်လို့ကြည်စံမှာလည်းရေးလို့ရတယ်အဲ့တော့ gun ထဲမှာပဲ loss ရေးတယ်မယ်အဲ့တော့ control block တွေမှာသွားတယ်ဆိုတော့ control block ရဲ့ if တွေပါတယ်အဲ့တော့ကျွန်တော် event block ဆိုတာကကျတော့ one night click တစ်ခုခုကို click လေးဆိုပြီးတော့သုံးလို့ရတယ် control block မှာလည်းတစ်ခုခုကို click လေးသုံးကြည့်တယ်ဆိုရင်တော့ကျွန်တော် forever နဲ့ကျွန်တော် sensing block ဒီ sensing နဲ့ယူသွားမယ်အဲ့တော့ကျွန်တော် event block တွေကနေကျွန်တော်သွားတယ် one I press ဆိုတော့တနည်းအားဖြင့် one press the space bar ကိုကျွန်တော်နှိပ်မယ်ဆိုရင် space bar ကိုနှိပ်လိုက်ပြီဆိုရင်ဘာလုပ်မှာလဲဆိုတော့ကျွန်တော်က space bar ကိုနှိပ်လိုက်ပြီဆိုရင်လုံးမဲ့ control ကဘာလုပ်မှာလဲဆိုတော့ space bar ကိုနှိပ်လိုက်ရင်ကလုံးတစ်ခုကိုကျွန်တော်
တီဆောက်မယ် clone ဆို copy တစ်ခုပွားမယ်ပေါ့နော် copy တစ်ခုပွားမယ်ဘာကို copy ပွားမှာလဲဆိုတော့ bullet ကြီးစံကိုကျွန်တော် copy ပွားမယ်တဲ့အဲ့တော့ကျွန်တော် clone တစ်ခုကိုနှိပ်လိုက်ရင်ကြီးစံကို copy ပွားမယ်တဲ့ကျွန်တော်ဒီခြေတွေကိုရေးလိုက်တယ်ပေါ့အဲ့တော့ကြီးစံစီကိုတွားမယ်ကျွန်တော်အဲ့တော့ကြီးစံစီကိုတွားမှာကျွန်တော်ကြီးစံကျတော့ဘာကိုရေးမှာလဲဆိုတော့ when I start as a clone နေတဲ့ကျွန်တော်စပြီဆိုတာနဲ့ကြည်စံကဘာလုပ်မှာလဲဆိုတော့ကြည်စံဒီမှာဆိုရင်မပြစ်ကတည်းကကြည်စံရဲ့ဒီမှာလာပေါ်နေမှာအဲ့တော့ကြည်စံကြီးကိုမပေါ်မှာရေးရမလဲဆိုတော့ green flag ကိုနှိပ်လိုက်တာနဲ့ကြည်စံကိုပျောက်ချင်တာအဲ့တော့ကျွန်တော် event block ရဲ့ green flag ကိုတွားရွေးမယ် green flag ကိုနှိပ်လိုက်တာနဲ့ကျွန်တော်ရဲ့ဒါဒီမှာ bullet ကိုရွေးထားဖို့လိုရယ်เนาะဒီ bullet ထဲကိုတွားရေးနေတာဖြစ်တဲ့အတွက် bullet ကိုရွေးတာဖြစ်တဲ့အတွက်အဲ့တော့ဒီကောက်ကိုနှိပ်လိုက်တာစနှိပ်လိုက်တာနဲ့ကျွန်တော်ရဲ့ကြည်စံကိုကျွန်တော်ဖွက်လိုက်မယ် hi ကျွန်တော်ကြည်စံကို looks ထဲမှာ looks ဆိုတွေ့ပြလက္ခဏာကိုဖြောက်လိုက်မယ်အဲ့တော့ loss ရဲ့ကျွန်တော်ကြည်စံကိုမြင်နေရပြီကျွန်တော် stop ပြန်လုပ်မယ်ဆိုတော့ဟာကိုပြီးရင်ကျွန်တော် green flag နှိပ်လိုက်မယ်ပျောက်သွားလိမ့်မယ်เนาะပျောက်သွားပြီဆိုပေမဲ့ကျွန်တော်ဘာဖြစ်ချင်တာလဲဆိုတော့ပျောက်သွားပြီပျောက်ပေမဲ့ကျွန်တော် green flag ကိုနှိပ်လိုက်တာနဲ့ကျွန်တော်ရဲ့ကြည်စံကခုနကတော့ဒီနားမှာပေါ်နေတာပေါ့เนาะခုနကတော့ဒီဘက်နားမှာပေါ်နေအဲ့ကောင်ကိုဒီနားရောက်ချင်တာဒီတနက်ပြောင်းသွားစီပြေးကတ်ချင်တာအဲ့တော့တနက်ပြောင်းသွားစီပြေးကတ်တာဆိုတော့ go to ပေါ့နော်အဲ့တော့ဒီကောင်ကိုနှိပ်လိုက်တာနဲ့ကျွန်တော်ဘာဖြစ်ချင်တာလဲဆိုတော့ go to ပေါ့နော် go to random position မဟုတ် hide လုပ်တယ် hide လုပ်ပြီးတော့ okay hide လုပ်တယ် hide လုပ်ပြီး go to ဘယ်ကိုသွားမှာလဲဆိုတော့ gan စီသွားမယ်ဟုတ်ပြီ gan စီသွားပြီဘာလုပ်မှာလဲဆိုတော့ point a direction တော့point a gan စီသွားပြီးတော့ဥပမာကျွန်တော်တို့က points toward the gan ဆိုတာ gan စီသွားလိုက်ပြီဒီချိန်လေးထိကျွန်တော်လုပ်ပြီးသွားရင်ပါလဲဆိုတော့ space bar ကိုနှိပ်လိုက်တာနဲ့ copy ပွားပြီးဒီ copy ပွားပြီးဘာလုပ်မှာလဲဆိုတော့ show ဖော်ပြမယ် space bar ကိုနှိပ်လိုက်တာနဲ့ show ဖော်ပြမယ်အဲ့တော့ကျွန်တော် looks တင်ပြလက္ခဏာတွေကိုသွားမယ် space bar ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ကြည်စံပေါ်လာရမယ်ပေါ့ဗျာအဲ့ဒီအခြေအနေဆိုတော့ stop နှိပ်မယ်ကျွန်တော်green flag နှိပ်တယ် high ဖြစ်ပြီး space bar နှိပ်လိုက်တယ်ဟောဒီမှာကြည်စံပေါ်နေပြီကျွန်တော်ကြည်စံဟုတ်ပြီနော်ကြည်စံပေါ်နေပြီအဲ့တော့ကျွန်တော်ဒီ bullet ကိုပြန်ရွေးဖို့လိုတယ်အဲ့တော့ bullet ကိုပြန်ရွေးပြီးကြည်စံကတော့ပေါ်နေပြီဘာလုပ်မှာလဲဆိုတော့ဟုတ်ပြီ go to the gan စီတော့သွားနေအဲ့တော့ဟုတ်လား gan စီသွားတာမှန်လားကျွန်တော်ဒီ gan လေးကိုရွှေ့ကြည့်မယ်အဲ့တော့ stop နှိပ်မယ် green flag နှိပ်မယ် gan စီရောက်နေပြီဟုတ်ပြီနော်ကျွန်တော် speed တစ်ချက်နှိပ်လိုက်တာနဲ့ gan စီလာတယ်ဟုတ်ပြီနောက်ထပ် speed တစ်ချက်နှိပ်လိုက်ရင်ဟုတ်ပြီ gan စီလာတော့မပြသေးဘူး okay no problem အဲ့တော့ကျွန်တော်ဒီ bullet စီတွားရေးမယ်အဲ့တော့ gan စီလာပြီကျွန်တော်ဘာလုပ်မှာတော့ gan စီလာပြီတော့ဘယ်ဟိုသွားမှာလဲဆိုတော့ပြစ်မယ်ပေါ့နော် gan ကနေပြစ်မယ်ဟိုရန်သူစီကိုသွားတယ်ဆိုရင် gan ကနေဘယ်ကိုပြစ်မှာလဲဆိုတော့ဟိုနိုင်ရန်ဘတ်ကြီးစီအစိုးနေစီကိုပြစ်မယ်အဲ့တော့ပြစ်မယ်ဆိုတော့ကျွန်တော် move လုပ်တယ်ပေါ့နော်အဲ့တော့ကျွန်တော် move နဲ့ပြမယ်အဲ့တော့ move 10 step ဟုတ်ပြီအဲ့တော့ကျွန်တော် start လုပ်မယ် gan စီလာမယ်ပြစ်မယ် move 10 step move ကတစ်ချိန်နဲ့10 step ဖြစ်သွားတယ်ဒါပေမဲ့ကျွန်တော်မလုပ်ချင်တာလဲဆို forever လုပ်ချင်တာအဲ့တော့ forever ကျွန်တော်အမြဲတမ်းသွားချင်တာအဲ့တော့ forever လုပ်လို့ရတယ်လို့ repeat ending လည်းလုပ်လို့ရတယ်ဟုတ်ပြီအဲ့တော့ forever repeat ending နဲ့ကျွန်တော်အရင်လုပ်မှာပေါ့ repeat ending ဘယ်အထိသွားမှာလဲဆိုတော့ h အစွန်းထိအဲ့တော့ဒီမှာဆိုရင်ဒါ sensi block ထဲမှာရေးရမယ်ဒီ collet လေးอ่ะပေါ့နော်အဲ့တော့ sensi block ထဲမှာရှာမယ် sensi block ထဲမှာ repeat ending touching to the edge ဆိုပြီးတော့ကျွန်တော်ရွေးမယ်ပေါ့အဲ့တော့ဒီကိစ္စအလုပ်လုပ်လားဆိုရင်ကျွန်တော်စမ်းကြည့်မယ် stop လုပ်ပြီး start okay speed တစ်ချက်နှိပ်မယ်သွားပြီဟုတ်ပြီအဲ့ထိသွားနေပြီသွားပြီးသွားရင်ကျွန်တော်ဘာလုပ်မှာတော့သွားပြီးဆိုရင်ကျွန်တော်ဒီကလုံးကို delete လုပ်ဖို့လိုတယ် if အကယ်၍အဲ့တော့အကယ်၍အမြဲတမ်းမှန်ကျင်တယ်ဆို okay no problem if ကျွန်တော်အမြဲတမ်းမှန်ကျင်တာเนาะ if အကယ်၍ touching to the edge ကျွန်တော်ဒီပေါ်မှာ pointer လေးဒီပေါ်မှာတင်နေပြီး right click နေတယ် duplicate touching to the edge နဲ့ထိသွားရင်ဒီကလုံး bullet တွေက h နဲ့ထိသွားရင်ကျွန်တော်ဘာလုပ်မှာလဲဆိုတော့
delete လုပ်လိုက်မယ်အဲ့ဒီကောင်လေးကိုအဲ့တော့ delete this clone ကျွန်တော်လုပ်လိုက်မယ်ဆိုတော့အလုပ်လုပ်လားဆိုတာလေးကိုတစ်ချက်ကြည့်လိုက်မယ်เนาะ okay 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 ဟုတ်ပြီအဲ့တော့ကျွန်တော်ကရှေ့ဆက်သွားမယ်အော်ကျွန်တော်တကယ်တမ်းဖြစ်တင်တာပါလို့ကျွန်တော် direction အတိုင်းပဲ gun direction အတိုင်းပဲဖြစ်တင်တာအဲ့တော့ကျွန်တော် gun direction အတိုင်းဖြစ်တင်တာဆို motion ထဲမှာရှိတယ် motion ထဲမှာတကယ်ဖြစ်တင်တာက gun direction အဲ့တော့ gun direction ကိုကျွန်တော်ဒီတိုင်းရေးလို့မရဘူး points toward the gun ဆိုရင် gun စီကို points ပြနေမှာဆိုတော့ points in direction ကိုကျွန်တော်ယူသုံးဖို့လိုတယ်ပေါ့အဲ့ဒီအသုံးလေးတွေအဆင်မပြေပါဘူးเนาะအဲ့တော့ points in direction ကျွန်တော်အရင်သွားမယ်ဗျာရှုပ်တယ် go to the can points in sorry height အရင်လောက်လိုက်မယ် height အရင်လောက်မယ်ဟုတ်ပြီ points in direction 90 degree တိုင်းသွားမှာမဟုတ်ဘူးဘယ်လိုသွားမှာလဲဆိုတော့ကျွန်တော် sensi block တဲ့ကနေဘယ်လိုသွားမှာလဲဆို sensi block ကျွန်တော်တွက်ကြည့်တယ် sensi block ကိုတွက်ကြည့်တော့ဒီ sense ဘယ်လို sense လောက်မှာလဲပေါ့နော်ဘယ်လို sense လောက်မှာလဲလို့တွက်ကြည့်တော့ကျွန်တော်ဒီမှာဒါလေးကိုတွေ့တယ် backdrop of state of ဆိုပြီးကျွန်တော်ဒါလေးကိုယူသုံးမယ် backdrop မဟုတ်ပါဘူးเนาะအဲ့တော့ဒါလေးကိုယူသုံးကျွန်တော်နည်းနည်းလေးမျက်စိနောက်ဆုံးပါဆိုပြီးဘော်လေးတင်လိုက်မယ်ဒါလေးကိုကျွန်တော်ဒီအောင်လေးကိုချလိုက်အဲ့တော့ကျွန်တော် drop off ဆိုတဲ့ဟာလေးကိုကြည့်လိုက်တော့မရှိဘူးเนาะမရှိတော့ဟုတ်ပြီကျွန်တော်တို့က stage off မဟုတ်ကျွန်တော်တို့ရဲ့ point in direction gun off အဲ့ဒီ gun ရှိတဲ့အတိုင်း gun မှာ h position မဟုတ် gun direction အတိုင်းပဲကျွန်တော်ရှိချင်တာဒါလေးကိုအထူးသဖြင့်လုပ်ပေးဖို့လိုတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ပြန် run ကြည့်မယ် stop လုပ်ပြီးတော့ကျွန်တော်ပြန် run မယ်ပြီးရင်ကျွန်တော်ပြစ်ကြည့်မယ် okay gun direction တိုင်းပဲသွားပြီ okay လွဲနေတယ် gun direction တိုင်းမဟုတ်သေးဘူး so points in direction of gun အရင်ကျွန်တော်တွက်ကြည့်မယ် okay ကျွန်တော်ပြစ်မယ် stop ပြန်လုပ်မယ်အဲ့တော့ကျွန်တော်တို့က show လုပ်မယ် hide လုပ်မယ်အဲ့ဒီပုံမှာကျွန်တော်တို့ဒီမှာ okay ဒီမှာသွားပြီးတော့ထားကြည့်မယ်ဟုတ်ပြီနော်အဲ့တော့ကလုံးမှာသွားရေးတာနဲ့ဒီမှာကလုံးမရောက်ခင်မှာသွားရေးတာနဲ့အဓိပ္ပာယ်မတူဆိုတာလေးကိုမြင်သာပါလိမ့်မယ်အဲ့တော့ဟုတ်ပြီနော်အဲ့တော့ဒီလိုခြေနေလေးမှရှိတယ်အဲ့တော့နည်းနည်းလေးလွဲနေတဲ့ပုံစံလေးရှိတယ်ပေါ့နည်းနည်းလေးလွဲနေရတာကကျွန်တော်ဒီဟာလေးအပေါ်နည်းနည်းရောက်နေရဆိုတဲ့သဘောပေါ့အဲ့တော့ကျွန်တော် bullet sprite လေးကိုရွေးတယ်ပြီး costume ပြီးတော့ဒီကောင်လေးကိုအောက်လေးကိုနည်းနည်းလေးတစ်ချက်ရွှေ့လိုက်မယ်ဟုတ်ပြီပြီးတော့ကျွန်တော်ပြန်ကစားကြည့်မယ်ဟုတ်ပြီအောက်တစ်ချက်ရွှေ့မယ်ဟုတ်ပြီကျွန်တော်ကအောက်ပြောင်းနေရင်ခဲကနောက်ဆုံးမယ်လို့ပြောထားတဲ့အတွက် gun ကလည်းနောက်ဆုံးတယ်ပေါ့နော်ဒီမှာလဲကျွန်တော် adjustment လုပ်နေတာဖြစ်တဲ့အတွက်ဒီခြေနေလေးကိုရတယ်အပေါ်များလေးကိုကျွန်တော်ပြန်နှိပ်ကြည့်မယ် okay ဒီခြေနေလေးဆိုအဆင်ပြေသွားပြီအဲ့တော့ကျွန်တော်ဒီခြေနေလေးကိုကျွန်တော်နားလည်မယ်လို့တော့မျှော်လင့်ပါတယ်ဗီဒီယိုအရင်ရှင်းသွားမှာဖြစ်တဲ့အတွက်နောက်တစ်ပိုင်းမှာကျွန်တော် enemy နဲ့ကျွန်တော်ဘယ်လိုပြစ်မလဲပေါ့နော် enemy ကဘယ်လိုလာမလဲဆိုတာလေးကိုကျွန်တော်ပြောပြသွားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်